Vision Oppo Reno Series လုပ်ငန်းခွင်အတွင်းခွဲခြားဆက်ဆံမှုကြောင့်မိမိကိုယ်ကိုအဆုံးစီရင်ခဲ့တဲ့ကိုကျော်စင်ဝင်းအတွက်ဆုတောင်းပွဲကိုဇွန်လ28ရက်နေ့မိုးလယ်ပိုင်းကသူ့အလုပ်လုပ်ခဲ့တဲ့မြန်မာ Imperial University ကျောင်းရှိမှပြုလုပ်ခဲ့ပါတယ်။အဲ့ဆုတောင်းပွဲကို LGBT ထောက်ခံသူ200နီးပါးနဲ့ကျောင်းကလုပ်ဖော်ကိန်းဘက်တွေစုပေါင်းပြုလုပ်ခဲ့တာပါ။ဆုတောင်းပွဲကိုလာရောက်တဲ့သူတွေဟာလိင်ခွဲခြားဆက်ဆံမှုတွေကင်းရှင်ရေးတရားဥပဒေစိုးမိုးရေး LGBT တွေအပေါ်ကျောင်းရုံမုံတီမှုတွေမြမပြည်မှာကင်းဝေးရေးစတဲ့ဆောင်ရွက်စာရင်းတွေနဲ့တက်တန့်ရောင်အလံတွေကိုက်ဆောင်ထားခဲ့ပါတယ်။ကိုကုတ်ကိုအဆုံးစီရင်ထားတဲ့ကိုကျော်စင်ဝင်းနဲ့ပတ်သက်ပြီးစုံစမ်းစစ်ဆေးမှုတွေကိုတရားမျှတအောင်ဆောင်ရွက်သွားမယ်လို့မြမ Imperial University တည်ထောင်သူမတ်ပူပူကြီးကအခုလိုပြောပါတယ်။ဆုံးရှုံးရတာကမဟုတ်ပါဘူး။ဆုံးရှုံးရတာမိသားစုပါ။အဲ့တော့အမကလည်းမိသားအကိုအမယူတယ်မဆိုတော့လည်းအညဉ့်ညက်ရက်ခတ်ကျင်တာပါလဲဆိုတော့မတို့တစ်ဖက်ထဲလည်းမကြည့်ပါနဲ့။ကိုဖက်တစ်ဖက်ထဲလည်းမကြည့်ပါနဲ့။နှစ်ဖက်ကြည့်ပြီးတော့ဒါအမကမလိုချင်တဲ့အမှန်တရားပဲ။မန်တရားထွက်လာရင်မအမှန်တရားတိုင်းမှမအကုန်လုပ်သွားမှာမမဘာတို့မှအားနာလည်းမရှိဘူးအာဟိုဟိုမှဖြစ်တာလည်းမရှိဘူးဒါပေမဲ့အမှန်တရားတော့ဖြစ်ရတယ်အဲ့လိုအမှန်တရားဖြစ်ဖို့ကြတော့မဆောင်ဆံလို့မရဘူးလေဟုတ်တယ်မလားအဲ့တော့မတို့ကအချိန်လေးနည်းနည်းလိုတယ်အဲ့တော့အခုဆိုရင်လည်းဒါမတို့ကဟိုဒီဟိုပေါင်တက်တဲ့လို့ယူဆရတဲ့တော့ရောက်ကိုမကဟိုယာယီဟို suspension လုပ်ထားတာပေါ့နော်အဲ့တော့လည်းမဝိုင်းပြီးတော့ဆက်ကြတယ် manager နဲ့အကောင့်ကဒီဘက်ကသင်ခန်းစာယူသွားပြီးတော့မတို့လည်းဆွတ်ဆန်းတမန်အများကြီးလုပ်ပါမယ်ပြီးတော့အခုကဘာဖြစ်တာလဲဆိုတော့မ stress ရအများကြီးလာပြီဒီခေတ်ကြီးအကောင့်က stress ရှိတယ်အဲ့ချိန်မှာမတို့ရဲ့ management process တွေလည်းထပ်ပြီးတော့ update လုပ်ဖို့ upgrade လုပ်ဖို့ new ဖြစ်လာတဲ့ challenge တွေပေါ်မှာလူငယ်တွေရောဒီလူကြီးတွေရောဒါ emotional stability ပေါ်မှာအဲ့တော့ကိုမအများကြီးဥဆောင်ပြီးတော့ဒါလုပ်သွားပါမယ်အခါကျရင်ဒီကအကောင်မတွေရော activity group တွေရောတခြားဟိုမတို့ association တွေအားလုံးကပူးပေါင်းမိပါဝင်ပေးကြပါအဲ့တော့ဒီမှာ information ဟိုထပ်သိချင်တယ်ဆိုရင်လည်း online မဲ့ဖြစ်ဖြစ် offline မဲ့ဖြစ်ဖြစ်အချိန်မီးမကိုဆက်သွယ်ပေးနိုင်ပါတယ်မနောက်ဆုံးတစ်ခုလည်းပြောချင်ပါတယ်ဆုံးရှုံးရအောင်မတို့ပါဆုံးရှုံးမှာနောက်ဆုံးချက်တွေပါတည်ဆုံသွားတဲ့ကိုကျော်စင်ဝင်းဟာကျောင်းသားကျောင်းသူတွေနဲ့အဆင်ပြေတဲ့သူဖြစ်ပြီးအဆင်မြေပြုံးရွှေနေသူတယောက်ဖြစ်တယ်လို့အဲ့ဒီကျောင်းမှာ MBA တက်ရောက်နေတဲ့ကျောင်းသားတွေကအခုလိုပဲပြောပါရယ်ကျွန်တော်ရပါဘောเนาะသူဒီ MBA စတတ်တဲ့အချိန်ကြီးတည်းကသူ့ကိုစသိရပါဘောเนาะတနည်းကြော်လောက်တော့ရှိပြီခင်ဗျာဟုတ်သူစစတွေ့ချင်းသူ့ရဲ့သူ့ကို first impression အနေနဲ့ဆိုသူဒီအရန်ရိုးတယ်အေးတယ်သူကသူငင်းငင်းကိုကိုလေးနေတယ်ပြီးတော့သူ့အလုပ်သူတာဝန်ရှိအောင်လုပ်ပြီးတော့သူကသူအဆင်ပြေအောင်နေတဲ့လူမျိုးလေးပေါ့နော်ဟုတ်ပြီးတော့ကျွန်တော်တို့လည်းကျွန်တော်တို့ပို့ပြီးနောက်ပိုင်းကျတော့ပေါ့နော်ဖြည်းဖြည်းနဲ့နေတိုင်း library ကိုလည်းကျွန်တော်တို့ဟိုစာလုပ်ဖို့နေတိုင်းသွားနေရောဒီအမြဲတမ်းတွေးရရဲဆိုတော့ကျွန်တော်စာရင်းနောက်ရင်းနဲ့တော့အဲ့လိုမျိုးစကားတွေပါပြောဖြစ်တယ်ခင်တယ်ပြီးတော့သူကအေးတယ်ပေါ့နော်အေးတယ်ဒါပေမဲ့ကျွန်တော်တို့တောင်းဆိုသမျှကျွန်တော်တို့မှမဟုတ်ဘူးဘယ်ကြောင်းသားမဆိုတောင်းဆိုသမျှပေါ့နော်သူကသူစူးစမ်းပြီးတော့လုပ်ပြီးရပါတယ်ခင်ဗျဟုတ်အဲ့တော့ကျွန်တော်တို့ကကြတော့ဒီចောင်းသားတွေအနေနဲ့ကြတော့ကျွန်တော်တို့ကဒီဒီကိုလာရဲဆိုတာကျွန်တော်ဒီမှာစာလာတင်မယ်ကျွန်တော်ဒီမှာစာလာလုပ်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ sofa ပေါ့နော်ကျွန်တော်ဆိုလို့ရှိရင်2013ခရီးကចောင်းတက်လာဒီចောင်းမှာအဲ့တော့ចောင်းသားနဲ့ဝန်ထမ်းနေနေချားတယ်မှာအဲ့လိုမျိုးအကုန်လုံးရင်းနှီးပဲဝန်ထမ်းချင်းချင်းနဲ့အကုန်လုံးဆင်ပြေဟိုအရန်ပျော်ဖို့ကောင်းတဲ့ environment တစ်ခုပေါ့နော်အဲ့ဒါကြောင့်လည်းကျွန်တော်ဒီမှာ set up ဖို့လည်းရွေးဖြစ်တာပေါ့နော်အဲ့တော့အဲ့ဒီဒီဇင်းကြီးကိုကြားလိုက်ရတဲ့အချိန်မှာကြတော့ဟိုဘယ်လိုပြောမလဲအရန် surprise ဖြစ်သွားတယ်တော်တော်ရှောက်ဖြစ်သွားတယ်ဟိုဘလို့မှလည်းဟိုမယုံမိနိုင်ဘူးเนาะအဲ့တော့ဟိုဘလို့ပြောမလဲဒီဘာပဲပြောပေါ့เนาะသူ့ဟိုဒီလိုမျိုးနှိမ်နေပြောတယ်သူပြောသူမျိုးလိုမျိုးဆိုလို့ရှိရင်เนาะဒါတရားညတောင်းတရားမှတော့ပေါ်ပေါက်စီရှင်တယ်ခင်ဗျာဟုတ်ကဲ့ဟုတ်ကိုကျော်စင်ဝင်းဟာဇွန်လ24ရက်နေ့ကကုကုကိုတက်တည်ခဲ့တာဖြစ်ပြီးသူ့ရဲ့နာရီကိုဇွန်လ26ရက်နေ့ကကြည်စုတုတ်တံမှာပြုလုပ်ခဲ့ပါတယ်။ကိုကျော်စင်ဝင်းဟာမြန်မာ Imperial University မှာစာကြည့်တိုက်မှုအဖြစ်တာဝန်ထမ်းဆောင်ခဲ့တာဖြစ်ပြီးလုပ်ငန်းခွင်အတွင်းလိန်ခွဲခြားလောင်ပြောင်ဆက်ဆံမှုကြုံတွေ့ရာကနေမိမိကိုယ်ကိုတက်တည်ခဲ့တာဖြစ်တယ်လို့သိရပါဗျ။